လူသားတယောက်ကိုအရှင်လက်ဝါးမြုပ်ပြစ်နိုင်တဲ့လဲတော်မြင်အကြောင်းကိုကျွန်တော်ရဲ့မိတ်ဆွေတို့ကြားဘူးပါသလားရုပ်ရှင်တွေထဲမှာပဲမြင်မှုခဲ့တဲ့ကြောင်မဖွယ်ရသဲနွန်တွေဟာတကယ်ပဲလက်တွေ့လောကမှာရှိနေတာများလားကြောက်ဖြစ်ရုပ်ကျွန်းတွေပြည့်နေနေတဲ့လက်ဝက်ရေအောက်တွင်းကြီးတွေနဲ့ကဘာမြေကြီးရဲ့အတွင်းပိုင်းကထွက်ပေါ်လာတဲ့နှလုံးခုန်တန်လိုမျိုးထူးဆန်းတဲ့အတန်တွေရဲ့နောက်ွယ်မှာဘယ်လိုမျိုးလက်ဝက်ချက်တွေရှိနေမလဲဆိုတာကိုမိတ်ဆွေတို့သိချင်နေပြီမဟုတ်လားဒီနေ့မှာတော့ကျွန်တော်တို့ရဲ့ထူးဆန်းအဖွယ်ရာ channel လေးကနေပြီးတော့ကဘာပေါ်မှာရှိတဲ့သိပ္ပံပညာရှင်တွေတောင်အဖြေရှာရခက်ခဲနေတဲ့အဟောဖွယ်ရာတွင်းကြီး၅ခုအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့အမေရိကန်ပြည်ထောင်စုရဲ့မရှင်ချန်အန်ဂျီနာမှာတည်ရှိနေပြီးကြီးလိုက်ရင်တော့အလွန်ตาရလှပတဲ့တဲတောင်ကုန်းကြီးတစ်ခုလို့ထင်ရပေမဲ့တကယ်တမ်းမှာတော့လူတွေကိုအရှင်လက်ဝါးမြို့နေတဲ့မောင်ဖယ်ဒီတဲတောင်မြေအကြောင်းပဲဖြစ်ပါတယ်ဒါပေမဲ့စက္ကန့်ပိုင်းအတွင်းမှာပဲမထင်မှတ်ထားတဲ့ကြောက်စရာကောင်းတဲ့ဖြစ်ရတစ်ခုဖြစ်ပွားခဲ့ပြီးကောင်းလေးဟာတဲတောင်မြေပေါ်ကထူးဆန်းတဲ့အပေါက်ငယ်လေးတစ်ခုတည်းကိုခြေချမိရာကနေမြေပြင်အောက်ထက်ကိုတကိုယ်လုံးကျွံကျသွားပြီးပျောက်ကွယ်သွားခဲ့ပါတယ်ကယ်ဆယ်ရေးအဖွဲ့တွေဟာ3 နာရီကြာအသေးအံရှာဖွေခဲ့ရပြီးကံကောင်းထောင်းမစွာနဲ့ပဲကောင်းလေးကိုအသက်ရှင်လျက်ပြန်လည်ကယ်တင်နိုင်ခဲ့ပေမဲ့ဒီဖြစ်ရဟာဂျီယိုမက်ထရီပညာရှင်တွေအတွက်တော့အကြီးမားဆုံးဘေးနည်းတစ်ခုဖြစ်လာခဲ့ပါတယ်။တဲတောင်မြင်ဆိုတာဟာခိုင်မာတဲ့သဲပုံကြီးတွေသာဖြစ်တင်ပြီးမြေအောက်မှာဟာခွက်တွေရှိနေဖို့ဆိုတာမဖြစ်နိုင်တဲ့လောက်ခက်ခဲပေမဲ့မြေအောက်စကန်ဖက်ဆက်တွေနဲ့စစ်ဆေးကြည့်လိုက်တဲ့အခါမှာတော့မောင်ဖယ်ဒီရဲ့တဲတောင်မြင်အောက်မှာအချိန်မရွေးပြိုကျသွားနိုင်တဲ့လက်ဝက်အပေါက်ပေါင်း66ခုရှိနေတာကိုတွေ့ရှိခဲ့ရပါတယ်။ဒီအပေါက်တွေဟာဘာကြောင့်ဖြစ်လာတာလဲ။အရင်ကသဲတွေကိုစက်မှုလုပ်ငန်းအတွက်ထုတ်ယူခဲ့လို့လား။ဒါမှမဟုတ်နှစ်ပေါင်းများစွာမြုပ်နေခဲ့တဲ့တစ်ပင်ကြီးတွေဆွေးမြေသွားရာကနေဖြစ်ပေါ်လာတဲ့ဟာခွက်တွေလားဆိုတာအခုတည်းကဘယ်သူမှတိတိကျကျမပြောနိုင်သေးပဲဒါဟာသဘာဝတရားကြီးရဲ့ကြောင်မဲ့ဖွယ်ရာထောင်ချောက်တစ်ခုလိုဖြစ်နေပါတော့တယ်ဒုတိယတစ်ခုအနေနဲ့ဘာမှကျွန်းစုရဲ့အောက်ခြေမှာရှိနေတဲ့တစ်ဆက်ရေစုပ်ဆက်လို့ခေါ်တဲ့အံ့ဩဖွယ်ရာရေအောက်တွင်းကြီးစီကိုခေါ်ဆောင်သွားခြင်းပါတယ်ဒီတွင်းကြီးဟာအနက်ပေ120ကျော်ရှိပြီးရေငန်နဲ့ရေချိုရောနှောထားတဲ့နေရာတစ်ခုဖြစ်တယ်လို့သိပ္ပံပညာရှင်တွေအတွက်တော့ရှေးဟောင်းရတနာတွေတူလောင်ထားတဲ့သဘာဝပြထားကြီးတစ်ခုလိုဖြစ်နေပါတယ်ဒီရေအောက်တွင်းရဲ့ထူးခြားချက်ကတော့အောက်ခြေမှာအောက်ဆီဂျင်အလွန်နှဲပါပြီးတော့အပူချိန်အလွန်အေးမြနေတာကြောင့်လွန်ခဲ့တဲ့နှစ်ပေါင်းထောင်ကြီးကတည်ဆုံသွားခဲ့တဲ့တပ်တော်ဝါကြီးရဲ့ရုပ်ချင်းတွေဟာမပုံမသို့ပဲဒီနေ့အထိအကောင်းနဲ့ကြမ်းရှိနေတာပဲဖြစ်ပါတယ်။2004ခုနှစ်မှာသူတေသနာပြုလုပ်ခဲ့တဲ့ရင်ကုန်သမားတွေဟာဒီတွင်းကြီးတွေကနေမျိုးတုံးသွားပြီဖြစ်တဲ့လေဘလူးကြီးတွေမီးချောင်းတွေနဲ့လွန်ခဲ့တဲ့နှစ်ပေါင်းထောင်ကျော်ကနေတိုင်းခဲ့ရှေးဦးလူသားတွေရဲ့အယိုးစုတွေကိုအံ့ဩဖွယ်ရာတွေ့ရှိခဲ့ရပါတယ်။ဒါဟာကျွန်တော်လူသားမျိုးနွယ်ရဲ့တမန်ကြောင်းနဲ့ကမ္ဘာဦးတပ်တော်ဝါတွေရဲ့ဖြစ်တည်မှုကိုလေ့လာဖို့အတွက်တဘာဝတရားကဖန်တီးပေးထားတဲ့အချိန်ဆက်ဝိုင်းတစ်ခုလိုပါပဲနောက်တစ်ခုအနေနဲ့ကတော့ကဘာကြီးရဲ့နှလုံးခုန်တန်ပါကဘာမြေကြီးရဲ့အတွင်းပိုင်းမှာဘာတွေရှိနေမလဲဆိုတာကိုသိကျင်တဲ့လူသားတွေဟာအနက်ဆိုင်ဆုံးတွင်းတွေကိုတူးဖော်ခဲ့ကြပါတယ်အဲဒီထဲမှာ1988ခုနှစ်ကဂျာမနီနိုင်ငံမှာတူးဖော်ခဲ့တဲ့ KTB 220လို့ခေါ်တဲ့တွင်းကြီးဟာအနက်ပေပေါင်း3000ခန့်အထိရှိခဲ့ပြီးကဘာအတွင်းပိုင်းရဲ့လျှို့ဝှက်ချက်တွေကိုဖော်ထုတ်ဖို့ကြိုးစားခဲ့ပါတယ်တူးဖော်ရင်းနဲ့မြေအောက်နှစ်ပိုင်းကိုရောက်လာလေသိပ္ပံပညာရှင်တွေတွက်ချက်ထားတဲ့ theory တွေဟာမှားယွင်းနေရကိုတွေ့ရှိခဲ့ရပြီးမြေအောက်အပူချိန်ဟာ982ဒီဂရီဖာရင်ဟိုက်အထိမြင့်တက်လာတာကြောင့်ဆက်လက်တူးဖော်ဖို့မဖြစ်နိုင်တော့ပဲရန်နာခဲ့ရပါတယ်ဒါပေမဲ့အမှုပညာရှင်တို့ကဒီတွင်းထဲကိုအတန်ဖန်းဆက်တွေချထားပြီးမြေအောက်ကတုန်ခါမှုတွေကိုနားထောင်ကြည့်တဲ့အခါမှာတော့တကဘာလုံးကိုတုန်လှုပ်သွားစေမယ့်အတန်တွေကိုကြားခဲ့ရပါတယ်အဲ့ဒီအတန်တွေဟာဝေးလံတဲ့နေရာကမိုးချိုးပစ်တန်တွေနဲ့စင်တူဖြစ်နေပြီးစီးကျက်ကြထွက်ပေါ်လာတဲ့အတန်တွေဟာကဘာမြေကြီးရဲ့နှလုံးခုန်တန်တစ်ခုလိုမျိုးကြက်တီးထပွဲရာကြားခဲ့ရတာပဲဖြစ်ပါတယ်။အဲဒီကြားခဲ့ရတဲ့အတန်တွေကိုကျွန်တော်မြန်မာလူမျိုးရဲ့အယူဆကမြေကြီးအောက်မှာရှိနေတဲ့ငရဲသားတွေရဲ့အတန်လို့တောင်ထင်အောင်ထင်မှာကောလာဟာလာတွေထွက်ပေါ်ခဲ့ပါတယ်။နောက်တဲ့ထူးဆန်းတဲ့တွင်းကြီးတစ်ခုကတော့ကနေဒါနိုင်ငံရဲ့အစွန်းဆုံးမြောက်ဘက်ပိုင်းကရေခဲပင်ကြီးတွေကြားမှာတည်ရှိနေတဲ့စိန်တွင်းကြီးပဲဖြစ်ပါတယ်။ဒီတွင်းကြီးဟာကြီးလိုက်ရင်တော့သိပ္ပံစိတ်ကူးရင်ရုပ်ရှင်တွေကဂျိုသားတွေရဲ့စကားတစ်ခုလိုထင်ရလောက်အောင်ကိုခင်မီစမ်းပြားလာပါတယ်။ဒီစိန်တွင်းဟာ2003ခုနှစ်ကတည်းကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအခုဆိုရင်အည်သွေးမြင့်စင်ကာရက်ပေါင်းတန်းတရာကျော်ကိုထုတ်လုပ်ပေးခဲ့ပြီးဖြစ်ပါတယ်။အေးခန်ရဲ့ပတ်ဝန်းကျင်နဲ့ရေကန်ကြီးရဲ့အလဲမှာတည်ရှိနေတာကြောင့်မိုင်းတွန်းတဲ့ကိုရေမဝင်လာအောင်အထူးပြုလုပ်ထားတဲ့တာတမန်စနစ်တွေနဲ့တိစောက်ထားရပါတယ်။ဒါအပြင်အလွန်အေးမြတဲ့ရာသီဥတုတံကိုအန်တူဘီလေယာလျက်စစ်ကိုအသုံးပြုကာလက်ပတ်နေတဲ့ဒီမိုင်းတွန်းကြီးဟာလူသားတွေရဲ့အစွမ်းစာနဲ့သဘောတရားရဲ့ရတနာတွေကိုဘယ်လိုထုတ်ယူနေမလဲဆိုတာကိုပြသနေရဲ့အမခမြင်ကွင်းတစ်ခုပဲဖြစ်ပါတယ်။နောက်ဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့ကယ်လီဖိုးနီးယားပြည်နယ်ကမွန်တီဆယ်လိုဆယ်မှာရှိတဲ့ဒဂလိုရီဟုံးလို့အမည်ရတဲ့ထူးဆန်းတဲ့ရေပိုလွှဲပေါက်ကြီးအကြောင်းပဲဖြစ်ပါတယ်။ဒီအပေါက်ကြီးဟာရေကိုင်းအလဲမှာအေးရမကျင်းကြီးတစ်ခုအဖြစ်တည်ရှိနေပြီးရေတွေပြည့်ချန်လာတဲ့အခါမှာတော့အရှင်82ပေရှိတဲ့ဒီအပေါက်ကြီးတွေကိုရေတွေကဝဲကနေစိုးယူခံလိုက်ရတာဟာကြီးရသူတိုင်းကိုရင်တထိတ်တွေဖြစ်စေပါတယ်။တစ်စက္ကန့်ကိုကုပေပေါင်း4800ခန့်အထိရေတွေကိုစိုးယူနိုင်တဲ့ဒီအေးရမအပေါက်ကြီးဟာအလွန်အန္တရာယ်များပြီး1998ခုနှစ်မှာ
အမျိုးသမီးတစ်ယောက်ဟာဒီအပေါက်နောက်ကိုမတော်တဆရောက်မိသွားရကနေအတွန်းထဲကိုစုပ်ယူခံလိုက်ရတဲ့ဝမ်းနည်းစရာဖြစ်ရမျိုးလဲရှိခဲ့ဘူးပါတယ်။ဒါကြောင့်ဒီနေ့ခေတ်မှာတော့ဒီအနီးနားမှာရေကူးဓာတ်တွေကိုတင်းတင်းကြပ်ကြပ်တားမြစ်ထားရပါတယ်။အခုဆိုရင်ကျွန်တော်တင်ဆက်ပေးတဲ့ထူးဆန်းအမွေအတွင်းကြီး9ခုထဲမှာကျွန်တော်မိတ်ဆွေတို့ကိုအံ့ဩဆုံးဖြစ်စေခဲ့တာဟာဘယ်အချက်ဖြစ်မလဲ။သဘောတရားကြီးရဲ့လျှို့ဝှက်ချက်တွေဟာကျွန်တော်ထင်တဲ့အထက်ပိုပြီးနှက်ဆိုင်နေစေပါ။အကယ်၍ကျွန်တော်ရဲ့မိတ်ဆွေတာအခုလိုမျိုးထူးဆန်းတဲ့အကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like လေးလုပ်ခဲ့ပြီးတန်ခါချင်းတွေစီကိုမျှဝေပေးဖို့မမေ့ပါနဲ့နော်။နောက်တဲ့ဗီဒီယိုသစ်တွေမှာလည်းဒီထက်ပိုမိုစမ်းကြည့်တဲ့အကြောင်းအရာတွေနဲ့ပြန်လာခဲ့ပါမယ်။အားလုံးပဲထူးဆန်းအဝေးအရာတွေနဲ့ပြည့်နေနေတဲ့နေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေဗျာ။အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။